အေယာဝရီတိုင်းဒေသကြီးအတွင်းမှာရှိတဲ့မြို့နယ်26မြို့နယ်မှာဟင်္ဒရာမြို့နယ်ကမဲဆင်းရင်မှားရွေးမှုအများဆုံးဖြစ်တယ်လို့တိုင်းရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကပြောဆိုလိုက်ပါတယ်။ဒီသတင်းကိုစိုးရက်ကပေးပို့ထားပါတယ်ခင်ဗျာ။စက်တင်ဘာလ28ရက်နေ့ကအေယာဝရီတိုင်းဒေသကြီးအတွင်းရှိကျောင်းကုန်းမြို့နယ်ထွေအုပ်ရုံးအစည်းအဝေးခန်းမှာအတွင်းမှာပြုလုပ်တဲ့ပြည်အောင်စုရွေးကောက်ပွဲကော်မရှင်အေယာဝရီတိုင်းတာဝန်ခံဦးဝင်းကိုနဲ့ဒေသခံရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်လူကြီးတွေတွေ့ဆုံပွဲမှာအခုလိုပြောခဲ့တာပါ။အဲ့တော့ဟင်္ဒရာခရိုင်ကကြံခဲ့တဲ့လူများတော့ပူလျှောက်တော့ပေါ့ဗျာ။ပူလျှောက်တယ်။အဲဒါကြောင့်မို့ရဲရတဲ့ဟာတွေလည်းသူကအများဆုံးဖြစ်တယ်။ကြံတဲ့ဟာတွေကဟာလေသိပ်မရှိဘူး။အားလုံးခြုံကြည့်လို့ရှိရင်ကြံခဲ့တဲ့လူကဘယ်လောက်ရှိလဲဆိုတော့ 2% တော့မရှိဘူး။ဟိုအတိအကျပြော1.92% ပဲရှိတယ်။အားတိုင်းလုံးခြုံနိုင်လို့ရှိရင်ဒီတွေ့ဆုံပွဲကိုကျောင်းကုန်းမြို့နယ်အတွင်းမှာရှိနေတဲ့ကော်မရှင်အဖွဲ့ဝဲကောင်းဆောင်တွေဟင်္ဒရာခရိုင်ကော်မရှင်ဥက္ကဋ္ဌနဲ့တကွမြို့နယ်ကော်မရှင်ကျေးရွာအုပ်စုကော်မရှင်အဖွဲ့ဝဲကောင်းဆောင်တွေတက်ရောက်ခဲ့ကြပါတယ်။ဒီမှာဒီစီတော့2သိန်း4သောင်းရှိတယ်။2သိန်း4သောင်းရှိတယ်။2သိန်း4သောင်းရှိတော့ဘူး။အမတော့များတာပဲ။အမတော့များတာပဲ။ပြန်ရမှာပဲ။တခြားမြို့နယ်တွေကတချို့ဆို3သိန်းအောင်မှာပဲရှိတယ်။တချို့ဆိုရင်3သိန်းနဲ့6သောင်းလောက်ရှိတယ်။အဲ့တော့မဲစင်းရိုက်တဲ့ပုံမှာလည်းမူတည်တယ်။အော်လူကြီးများတဲ့ပုံမှာလည်းမူတည်အဲ့ဒီပုံမှာမူတည်ပြီးတော့အမများလားအမလဲလားဖြစ်တယ်။အေယာဝရီတိုင်းဒေသကြီးကိုခရိုင်၅ခုမြို့နယ်ပေါင်း26မြို့နယ်နဲ့ဖွဲ့စည်းထားပြီးမဲပေးပိုင်ခွင့်ရှိတဲ့နိုင်ငံသားပေါင်း52သိန်းကျော်ရှိနေပါတယ်။တိုင်းဒေသကြီးတစ်ခုလုံးအတိုင်းအတာအနေနဲ့မဲစင်းမှာမပါဘဲကြံခဲ့လို့ပြန်လျှောက်ထားတဲ့ဥယျာဉ်မှာ200ဂိုင်းလုံးခန့်အချက်လက်မှားယွင်းလို့ပြန်လည်ပြင်ဆင်လျှောက်ထားတဲ့ဥယျာဉ်က300ဂိုင်းလုံးခန့်နဲ့တည်ဆုံးသူများကိုမဲစင်းမှာပယ်ဖြတ်ပေးဖို့တောင်းဆိုတဲ့ရာဂိုင်းလုံးက3.69ရှိနေတယ်လို့တိုင်းကော်မရှင်ဥက္ကဋ္ဌကပြောပါတယ်။ကျွန်တော်ဆိုရပါ